ရေးသတင်းရဲ့အစ်တော်နမဲကြီးအနုပညာရှင်ရဲ့အနုပညာဘဝဖြတ်တန်းရအကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ မင်းသမီးလေးဆူအိန်ဆန်ဟာဗီဒီယိုစကားပေါင်းများစွာကိုရိုက်ကူးခဲ့ပြီးတော့အောင်မြင်မှုရရှိခဲ့တဲ့မင်းသမီးလေးတစ်လက်ဖြစ်ပြီးကြော်ညာများစွာကိုလည်းရိုက်ကူးခဲ့တဲ့မင်းသမီးလေးတစ်လက်ဖြစ်ပါတယ်ဆူဆူလို့ချက်စနိုးခေါ်ဝတ်တက်ပြီးတော့ပရိသတ်တီကလည်းဆူဆူလို့ချက်စနိုးခေါ်ဝတ်တက်တဲ့ဆူအိန်ဆန်ကပရိသတ်ချစ်ခင်အပိမှုကိုရရှိနေတဲ့မင်းသမီးကျော်လေးတစ်လက်ပါ မင်းသမီးကျော်လေးဆူအိန်ဆန်ရဲ့နာမည်အရင်ကတော့ဆုမြတ်သင်ဖြစ်ပြီးတော့ဆူအိန်ဆန်ကိုထောင်ကိုရာကိုဆယ်လေးခုနှစ်မတ်လ၂၂ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပါတယ်။ကချင်ပြည်နယ်ဖားကန့်မြို့မှာမွေးဖွားခဲ့တာဖြစ်ပြီးတော့နာမည်ပြောင်းလေးကတော့အားလုံးသိထားတဲ့အတိုင်းဆူဆူပါနော်။အချက်ကငါးပြည်နဲ့လေးလက်မှရှိပြီးတော့ဖားကန့်ဖြစ်သူကျောက်စင်းကုန်သေးထုံးအောင်ကြီးနဲ့မိခင်ဖြစ်သူဒေ
အမှတ်၁အခြေခံပညာအထက်တန်းကျောင်းတကုံမှာအထက်တန်းပညာကိုသင်ကြားခဲ့တာပါ။တကုံတက္ကသိုလ်ကနေအဝေးသင်နဲ့ဘော်ဒနီမေဂျာကိုတက်ရောက်သင်ကြားခဲ့ပါတယ်။နှစ်စဉ်ကျောင်းကပွဲတွေမှာမပါမဖြစ်ပါဝင်ဖျော်ဖြေခဲ့ပြီးတော့မိသားစုကလည်းတစ်ထပ်တည်းအားပေးခဲ့တယ်လို့ဆိုပါတယ်။ငငယ်လေးကအနုပညာကိုဝါသနာပါသူလေးတယောက်ပါနော်မိဘတွေကလည်းအနုပညာကိုလက်ခံအားပေးပြီးတော့တတောင်တနေရာကနေပါဝင်အားဖြည့်အကူအညီခဲ့ပါတယ်အနုပညာကိုယူသွလွန်တဲ့အစိုးရဆိုင်ကတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးချိန်မှသာအနုပညာလောကတွေကိုခြေစုံပြစ်ဝင်ရောက်လာခဲ့ပြီးတော့မော်ဒယ်တယောက်အနေနဲ့သူ့ရဲ့အနုပညာဘဝကိုစတင်ခဲ့ပြီးမြင့်ရုပ်ရှင်ဇာတ်ကားရိုက်ကူးမှုမှာတော့2015ခုနှစ်ကရိုက်ကူးခဲ့တဲ့စိတ်နှောင်ကြိုးဆိုတဲ့ဇာတ်ကားကသူမရဲ့ပထမဦးဆုံးသောပွဲဥတွက်ဇာတ်ကားပါဒီဇာတ်ကားထဲမှာလူမင်းနဲ့အတူပောင်ဝင်ရိုက်ကူးခဲ့ပြီးတဲ့နောက်မှာတော့ရုပ်ရှင်ဇာတ်ကားကြီးအများကြီးကိုဇက်တိုက်သေးဥဆောင်လာနိုင်ခဲ့ပါတယ်။နောက်ထပ်ဇာတ်ကားတစ်ခါဖြစ်တဲ့ရွာကိုပြန်ခဲ့အာလူရဲ့ဆိုတဲ့ဇာတ်ကားကိုညီတို့ခေါင်းသွန်ဆက်စားတဲ့သေဥဆောင်နေတဲ့အတူပောင်ဝင်သေဥဆောင်ခဲ့ပါတယ်။ဒါရိုက်တာတာကြီးရိုက်ကူးထားပြီးအောင်သီရိဗီဒီယိုထုတ်လို့ရကနေထုတ်လို့ဖြန့်ချိခဲ့ပါတယ်။ဒီဇာတ်ကားထဲမှာတော့အာလူဆိုတဲ့ဇက်ဆောင်နေရာကနေပောင်ဝင်ရိုက်ကူးခဲ့ပြီးတော့ရွာဟာတဇာတ်ကားတစ်ခါဖြစ်ပြီးဒီဇာတ်ကားမှာစုဝင်ဆန်ကငယ်ရွယ်ပြီးတော့ချစ်ဖို့ကောင်းတဲ့တက်ကြွနေတဲ့ကောင်မလေးတစ်ယောက်နေရာကနေသေဆောင်ထားတာဖြစ်ပါတယ်။ဒီဇာတ်ကားနဲ့အောင်မြင်မှုရရှိခဲ့တဲ့စုဝင်ဆန်ကပရိသတ်တွေရဲ့ကြားထဲမှာစုအိမ်ဆန်ဆိုပြီးတော့စတင်တည်ထားမိလာပါတယ်။နောက်ထပ်ဇာတ်ကားရဲ့အများကြီးရိုက်ကူးခဲ့တဲ့စုဝင်ဆန်က2016မှာစတင်ပြီးတော့ရုပ်ရှင်ဇာတ်ကားကြီးကိုစတင်ရိုက်ကူးခဲ့ပါတယ်။ပါဝင်ရိုက်ကူးထားတဲ့ဇာတ်ကားကြီးကတော့ Facebook ရွာဆိုတဲ့ဟာတရုပ်ရှင်ဇာတ်ကားကြီးပါ။ဒီဇာတ်ကားကြီးကိုနာမည်ကြီးသေဥဆောင်နေဖြစ်ကြတဲ့ကျော်ရဲရောင်၊လူမင်း၊ခိုင်တင်ကြီး၊ယူသနာတင်၊သူရိယနုအန်တူရိုက်ကူးခဲ့တာဖြစ်ပြီးတော့ဒါရိုက်တာရာဇဝင်ကိုကရိုက်ကူးထားပြီးရုပ်ရှင်ုံကလေးဘက်တိတိမချတဲ့ရုံတင်ပြသခဲ့တဲ့ဇာတ်ကားကြီးလည်းဖြစ်လာပါတယ်။ Facebook ရွာဇာတ်ကားကြီးကတော့ကြီးလက်ဒေသကိုအခြေခံရိုက်ကူးထားတဲ့ဇာတ်ကားဖြစ်ပြီးတော့ယူသားဖြူစင်နဲ့ဒီလက်နေမင်းကလေးငယ်တူအူအနေနဲ့ငူဝါဆိုတဲ့နေရာကနေချစ်စပွဲဟန်ပန်လေးနဲ့ဝင်ရောက်တည်ဆောင်ထားတဲ့ဇူဝင်ဆန်ကိုတွေ့ရမှာပါခန္ဓာကိုယ်ပုံစံတော်တော်လျှောက်လျှောက်လေးနဲ့ချစ်ဖို့ကောင်းလာတဲ့ဇူဝင်ဆန်ကနောက်ထပ်ဇာတ်ကားကြီးတစ်ခါဖြစ်တဲ့ငါအကယ်ဒမီဆိုတဲ့ဇာတ်ကားကိုခိုင်သိန်းကြီးရွှေမွန်ရတီသူရိယခန့်စီသူတို့နဲ့အတူရိုက်ကူးခဲ့ပြီးဒီဇာတ်ကားကြီးမှာတော့ဇပိုဆန်ရန်တယောက်အနေကနေတည်ဆောင်ခဲ့တာဖြစ်ပါတယ်ဒီဇာတ်ကားကြီးကိုဒါရိုက်တာရာဇဝင်ကိုကပဲရိုက်ကူးထားဖြစ်ပြီးတော့အောင်သီရိရုပ်ရှင်ထုတ်လို့ရကနေထုတ်လို့ဖြန့်ချိထားတဲ့ဇာတ်ကားပါ။တည်င်းတောက်မလေးတယောက်တင်နေရကနေပေါဝင်ရိုက်ကူးထားဖြစ်ပြီးတော့ကြာရဇယုံနဲ့အညီတည်ယူဆောင်နိုင်တာကြောင့်ဒီဇာတ်ကားကြီးကစုရင်းဆန်ရဲ့ဇာတ်ကောင်ကလည်းချစ်ဖို့ကောင်းတဲ့ပုံစံလေးတစ်ခုဖြစ်လာပါတယ်။ဇာတ်ကားကြီးကိုဆက်လက်ရိုက်ကူးခဲ့တဲ့စုရင်းဆန်ကဘောဘောကတော်ဆိုတဲ့ဇာတ်ကားကြီးမှလည်းပေါဝင်ရိုက်ကူးခဲ့ပါတယ်။ဒီဇာတ်ကားကြီးကိုဒါရိုက်တာကိုပေါက်ကနေရိုက်ကူးခဲ့ပြီးတော့ဒီဇာတ်ကားကိုစုဝင်ဆန်နဲ့အတူနာမည်ကြီးသေဥဆောင်နေဖြစ်ကြတဲ့မြင့်မြတ်ခင်လိုက်ဂျူကာရွှေသမီးမုံစားတဲ့သေဥဆောင်နေတဲ့အတူနာမည်ကြီးရိုက်ကူးခဲ့တဲ့ဟာတဇာတ်ကားကြီးဖြစ်ပြီးတော့ဒီဇာတ်ကားကလူရိုင်းလူမျိုးပုံစံနေနဲ့သေဥဆောင်ထားဖြစ်ပြီးတော့နာမည်ကြီးတကားဖြစ်လာပါတယ်။လာဗန်ဒါရုပ်ရှင်ထုတ်လို့ရကနေထုတ်လို့ဖြန့်ချိထားပြီးဒါရိုက်တာကိုပေါက်ကနေရိုက်ကူးထားတာပါ။နာမည်ကြီးဟာတဇာတ်ကားကြီးဖြစ်တဲ့ဒီဇာတ်ကားကြီးကိုရုပ်ရှင်သေဥဆောင်ပေါင်းများစွာနဲ့အတူရိုက်ကူးထားပြီးမိုးဆွေဆိုတဲ့ဇာတ်ကောင်နေရာကနေပေါဝင်သေဥဆောင်ထားတဲ့လူရိုင်းနေရှိနေတဲ့ကျွန်းလေးပေါ်ကိုရောက်လာတဲ့ကောင်မလေးတယောက်အနေနဲ့သေဥဆောင်ထားဖြစ်ပါတယ်။နောက်ထပ်စုဝင်းဆန်ကတရေသင်မောဆိုတဲ့ဇာတ်ကားကြီးတကားကိုလည်းရိုက်ကူးခဲ့ပြီးနာမည်ကြီးဇာတ်ကားတကားဖြစ်တဲ့အပြင်တရေဟာတဇာတ်ကားတကားပါဒီဇာတ်ကားကိုတော့ဒါရိုက်တာရာဇဝင်ကိုကရိုက်ကူးထားပြီးနာမည်ကြီးမင်းသားမင်းသမီးတွေဖြစ်တဲ့ခန့်စီသူခိုင်တင်းကြီးညီထွတ်ခေါင်သူရိယယူသနာတင်သွန်ဆက်တို့နဲ့တူရိုက်ကူးခဲ့တာပါ
ကန်စီသူနဲ့ခိုင်သိန်းကြီးတို့ကအပျော်စီးသင်္ဘောကြီးပေါ်မှာတည်ဆုံသွားခဲ့တဲ့ပုံစံမျိုးတည်ဆုံထားဖြစ်ပြီးတော့စူဝင်းဆန်ကတော့အပျော်စီးသင်္ဘောပေါ်မှာလိုက်ပါအပန်းဖြေတဲ့သူသူ၏နေရာကနေတည်ဆုံထားတာပါနောက်ထပ်မြန်မာဗီဒီယိုစကားတွေဖြစ်တဲ့နောင်ဘေရောမမုံကြာပြူရှင့်အမေနဲ့ကျမစရိတ်စကားတွေမှာပုံမှန်တည်ဆုံခဲ့တဲ့မင်းသမီးလေးတက်လက်လေးဖြစ်ပါတယ် နောက်ထပ်မိုးဆိုးမရွာဆိုတဲ့စကားကြီးတကားကိုရိုက်ကူးခဲ့ပြီးနမေကြီးစိုင်းစရာသုံးဆောင်ရဲ့စကားကိုပြန်လည်ရိုက်ကူးထားတဲ့စကားပါရုပ်ရှင်ပြိုင်တဲ့အခါမှာလည်းနမေကြီးခဲ့တဲ့စကားကြီးတကားပဲဖြစ်ပါတယ်ဖူဆောင်မိကပြနန်းခင်ဇေယျတို့နဲ့တူရိုက်ကူးထားတဲ့စကားကြီးဖြစ်ပြီးတော့အိမွန်ဆိုတဲ့စကောင်နေရာကနေတည်ဆောင်ထားပြီးဆုံးပါသွားတဲ့ဖိုးရဲ့ဇနီးဖြစ်သူနေရာကနေတည်ဆောင်ထားဖြ
the use of mina de lepide, the riane, she let drake be up. She sat the den. Nanijo, Natansako, Valentine nipide, February, Salia Nima, Sisa Kejabio, a town of Mumune, the Bora Matai Sailo, Sisa Buego, Piatin Gabi, Lanque Kejabari, the Bora Matai Sainari Jau, Lanque Tore Chitunu Udre, same accounts the other denigo, Yen Sanya Biro, Suin Sanue, same accounts the other denigale, Pretati Adre, and all things the Apikevari. Suin Sanger, now by Ma, Lurigo, Joama, a gentle Dabilo Suvari. ပရိသတ်ကိုချက်တက်တဲ့စွေင်ဆန်ကပရိသတ်တွေအတွက်တက်တော့ဗီဒီယိုလေးတွေကိုရှယ်ကူးတက်ပြီးတော့သူရဲ့ live အတိုင်းပဲပေါ့ပေါ့ပါပါနဲ့နေထိုင်နေပါတယ်เนาะချက်ဖို့ကောင်းတဲ့မင်းသမီးကြော်လေးပါပဲเนาะဒီတစ်ခါမှာတင်ဆက်ပြီးသွားတာကတော့နာမည်ကြီးမင်းသမီးတက်လက်ဖြစ်တဲ့စွေင်ဆန်ရဲ့အနုပညာဘဝဖြတ်သန်းမှုအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးခဲ့တဲ့ပရိသတ်တွေအားလုံ
တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။